ပတ်ဖို့ကိုချိုးမယ်ပေါ့အဲ့ဒီဘောကိုယူပြီးရယ်ကျွန်တော်ဒီမှာစကန်ဖတ်မယ်ပေါ့နော်ဖတ်ပြီးကျွန်တော်ပြန်ပေးလို့ရလာမယ့်ကြားဖြတ်ရွေးကောက်ပွဲမှာရွေးကောက်ပွဲအောင်နိုင်ရေးအတွက်ဥဖြုံမင်းသိန်းကတူဝင်ပြိုင်မဲ့လှဲကူးမြို့နယ်ကဒေသခံတွေနဲ့ဇန်နဝါရီလ17ရက်နေ့ကရန်ကုန်တိုင်းလှဲကူးမြို့နယ်ကမျိုးသားဒီမိုကရေစီဖွဲ့ချုပ်ရုံးမှာတွေ့ဆုံဆွေးနွေးသွားခဲ့ပါတယ်ပါရီပါလို့လုပ်ငန်းမျိုးတွေကျွန်တော်ဖြစ်နေကြတယ်ပညာရေးနဲ့ပတ်သက်ပြီးဘလို့လုပ်ငန်းမျိုးအဲ့ဒီဟာကတော့ပြည်ရတယ်ကျွန်တော်တို့ရှိတယ်ဘာပေါ့ဘတ်ကိုနေ့တိုင်းပေါ့လူ300လောက်လုံးတက်လုံးတက်လုံးတက်ပြီးတော့ဂျွားလေးမြို့နယ်အောင်နိုင်ရေးကော်မတီနဲ့ကြက်ချင်းအစင်တီရေကောက်ပွဲအောင်နိုင်ရေးကိုစစ်စစ်လှုပ်ဆောင်ရမှာပူပေါင်းပါဝင်ကူညီပေးဖို့နဲ့အမျိုးသမီးနဲ့လူငယ်တွေကိုထည့်ဝင်ဖို့အခုလိုတိတ်ဆုံခဲ့တာဖြစ်တယ်လို့သိရပါတယ်နိုင်ငံရည်ရည်ကျူးစားဆောင်ရွက်ကြပါလို့ပြောကြရင်ကျွန်တော်ဒီခုချုပ်ပါတယ်။ဦးဖြိုးမင်းသိန်းဟာလာမယ့်ဧပြီလ1ရက်နေ့မှာကျင်းပမယ့်ဂျားဖြတ်ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကနေလှဲကူးမြို့နယ်မဲဆန္ဒနယ်မှာဝင်ရောက်ရွေးကောက်မှာဖြစ်ပါတယ်။ဒီစနေပွဲကိုမြို့နယ်အတွင်းရက်ကျေးတွေမှာရှိတဲ့ပါတီဝင်တွေနိုင်ငံရေးစိတ်ဝင်စားတဲ့သူတွေနဲ့ဖိတ်ကြားထားတဲ့ဧည့်သည်တွေပါဝင်လူဦးရေ100လောက်တက်ရောက်လာခဲ့ပါတယ်။ဒါနဲ့ပြည်ကဧည့်တွေဒါအပြင်လှဲကူးမြို့နယ်မှာရှိတဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်ရုံးကိုလည်းလှဲကူးမြို့ရဲ့ဝေးပြလမ်းမပေါ်မှာပျောက်ရှိဖွင့်လှစ်သွားဖို့ရှိတယ်လို့သိရပါတယ်ခင်ဗျာဒီကျွန်တော်တို့ဘုဇုံမင်းကုန်းနဲ့ဟုတ်လားတော်စုတခင်ကြားတာဘုဇုံများဆိုမြဲဝဲတဲ့ဘုဇုံများငိုရမင်းကလေးရှိတာ